Grade 10 Biology Chapter 1 year 1.2 က Taxonomy အဲ့တော့ Taxonomy ဆိုတဲ့အကြောင်းကိုဒီ Chapter 1 year 1.1.2 မှာလည်းပါပါတယ်เนาะ Taxonomy ဆိုတာက study of classification of organisms เนาะသက်ရှိများကိုမျိုးစားခွဲခြားတာကိုလေ့လာတဲ့ပညာဖြစ်ပါတယ်เนาะအဲ့တော့ဒီမှာက the science of classification of organisms is taxonomy ဒါသူ့ရဲ့ definition ဖြစ်ပါတယ်เนาะအဲ့တော့ the science သိပ္ပံပညာ of classification of organism เนาะသက်ရှိများကိုမျိုးစားခွဲခြားတဲ့သိပ္ပံပညာဒါ taxonomy ဖြစ်တယ်ဒီလိုမရေးချင်လို့ taxonomy is the science of classification of organism ဆိုလည်းရပါတယ်သို့မဟုတ်ရှေ့မှာပြောခဲ့သလိုပဲเนาะ taxonomy is the study of classifications of organisms ဆိုလည်းဖြစ်တယ်ဆိုလိုတာက classification of organism သက်ရှိတွေကိုအမျိုးအစားခွဲခြားခြင်းဆိုတဲ့စကားလုံးဟာเนาะအဓိကစကားလုံးဖြစ်တယ် key point ဖြစ်တယ်เนาะ the science of လို့မရေးဘဲနဲ့ the scientific study of ဒီလိုရေးလဲရတယ်เนาะသို့မဟုတ် the study of classification of organism this is the general name for groups or categories within a classification system a classification system ဆိုတာအမျိုးအစားခွဲခြားတဲ့စနစ်တစ်ခုအတွင်းမှာရှိတဲ့ groups အုပ်စုတွေเนาะသို့မဟုတ် categories ဆိုတာကလည်းပဲအုပ်စုတွေကိုပဲပြောချင်တာเนาะသူတို့အတွက် general name ရေပုံရနာမည်ဖြစ်ပါတယ်အဲ့တော့ 1.2.1 မှာ diversity of organism အဲ့တော့ diversity ဆိုတာကเนาะဇီဝမျိုးကွဲမျိုးစုံဖြစ်ခြင်းเนาะနောက်က organism နဲ့တွဲလိုက်တာပေါ့ diversity of organism เนาะ diversity စကားလုံးတစ်လုံးနဲ့ရဲ့အဓိပ္ပာယ်ကတော့เนาะမတူကွဲပြားခြင်းเนาะမြန်မာနိုင်ငံမှာလူမျိုးပေါင်းစုံဘာသာပေါင်းစုံเนาะနေထိုင်ကြတယ်เนาะဒါမတူကွဲပြားမှုဒါကို diversity လို့ခေါ်တာအဲ့တော့ diversity for organism ဆိုတော့သက်ရှိเนาะသက်ရှိများရဲ့เนาะမျိုးကွဲမျိုးစုံဖြစ်ခြင်းကိုပြောတာThere are best numbers of living things in the world ကမ္ဘာကြီးမှာတဲ့ best number best ဆိုတာကတော့အများကြီး many လို့ပြောချင်တာเนาะအဲ့တော့သက်ရှိတွေအရေးအတွက်တွေက best အများကြီးပဲရှိတယ်เนาะThe word diversity is a short term of the word biodiversity is a short term of biological diversity အဲ့တော့ biodiversity ဆိုတဲ့စကားလုံးဟာသူကအတူကောက်ဖြစ်တယ်ဘသူရဲ့အတူကောက်လဲဆိုတော့ biological diversity ဆိုတဲ့စကားလုံးရဲ့ short form အတူကောက်ဖြစ်တယ်เนาะပေါင်းစပ်ထားတာเนาะ biodiversity The word biodiversity is the combination of biological and diversity, which means that the abundance of different types of species, abundance ဆိုတာကနော်ပေါ်များမှုနော် different types of species မတူညီတဲ့သက်ရှိမျိုးကွဲမျိုးစားတွေ species ကမျိုးကွဲအဲ့တော့သက်ရှိနော်ဒီ species เนาะမျိုးစိတ်တွေမတူညီတဲ့เนาะမျိုးစားအမျိုးမျိုးပေါ်များကြွယ်ဝမှုကိုပြောတာဖြစ်တယ်เนาะအဲ့တော့ diversity ကိုပြောရင် diversity ဆိုတာကเนาะဒီမတူကွဲပြားမှု biodiversity ဆိုတော့ဇီဝမျိုးကွဲမျိုးစုံဒီလိုပြောချင်တာဖြစ်ပါတယ် Scientists are not aware just how many different types of organisms exist in nature တဲ့သိပ္ပံပညာရှင်တွေကတဲ့ဒီသဘာဝမှာเนาะသက်ရှိမတူညီတဲ့သက်ရှိအမျိုးအစားတွေဘယ်လောက်များရှိတယ်ဆိုတာကိုเนาะသူတို့ဟာเนาะသတိမထားမိဘူးဆိုလိုတာက aware ဖြစ်တယ်ဆိုတာကတော့သတိထားမိတာအဓိပ္ပာယ်ကသိပ္ပံပညာရှင်တွေဟာဒီเนาะသဘာဝလောကကြီးမှာကမ္ဘာပေါ်မှာသက်ရှိအမျိုးအစားမတူညီတဲ့သက်ရှိအမျိုးအစားတွေဘယ်လောက်များရှိတယ်ဆိုတာတော့မှသူတို့ကမသိနိုင်လောက်အောင်ပဲများတယ်လို့ပြောချင်တာ It is because previously unknown species are being discovered all the time. This is because ဒါဘာကြောင့်လဲဆိုတော့ previously အရင်တုန်းက unknown species မသိခဲ့တဲ့เนาะမျိုးစိတ်တွေကိုတဲ့
passive point နဲ့ရေးထားတော့မျိုးစိတ်တွေကို are being discovered ရှာဖွေတွေ့ရှိခဲ့တယ် all the time ချိန်တိုင်းမှာရှာဖွေတွေ့ရှိတယ်အဲ့တော့ 1.2.2 က taxonomy in the study of biology အဲ့တော့ဇီဝဗေဒလေ့လာတဲ့အခါမှာဒီ taxonomy လို့ခေါ်တဲ့မျိုးကွဲပညာအကြောင်းเนาะအဲ့တော့ taxonomy ဆိုတာက classification of organism လို့ပြောခဲ့တယ်အဲ့တော့ classification is essential to biology because there are too many different living things to sort out and compare unless they are organized into manageable categories. Classification is essential to biology. ဒီအမျိုးအစားခွဲခြားခြင်းဟာဇီဝဗေဒမှာ essential မရှိမဖြစ်ဖြစ်တယ်။ဘာကြောင့်မရှိမဖြစ်ဖြစ်တာလဲ။နော်။အဲ့တော့စာကြောင်းမှာရှိတယ်ခွဲမှတ်လို့ရတယ်။ There are too many different living things to sort out and compare. နော်။အဲ့တော့ too many different living things မတူညီတဲ့နော်သက်ရှိများစွာရှိတယ်။ဘာလို့ဖို့လဲဆိုတော့ to sort out and compare sort out ဆိုတာကခွဲခြားဖို့ပေါ့နော် and compare နှိုင်းယှဉ်ဖို့နော်အဲ့တော့ခွဲခြားဖို့နော်နှိုင်းယှဉ်ဖို့အတွက်နော်မတူညီတဲ့သက်ရှိမျိုးစုံရှိတယ်နော်နောက်တစ်ခုကဘာလဲဆိုတော့ unless ဆိုတာမလျင်လို့အဓိပ္ပာယ်ရတယ်မဖြစ်ရင်ပေါ့ they are organized into manageable categories သူတို့ကို manageable ဆိုတာကစီမံခန့်ခွဲနိုင်တဲ့ categories အုပ်စုတွေအဖြစ်နဲ့ organize စုစည်းမထားဘူးဆိုရင် manageable စီမံခန့်ခွဲနိုင်တဲ့ categories အုပ်စုတွေအဖြစ်သို့ organize เนาะစုစည်းမထား unless ဆိုတော့မလျင်စုစည်းမထားလျင်เนาะဆိုလိုတာကသူတို့ကိုเนาะလူတွေကနေပြီးတော့เนาะအမျိုးအစားတွေခွဲခြားမယ်အုပ်စုတွေဖွဲ့မယ်အဲ့လိုမျိုးเนาะသူ့အုပ်စုနဲ့သူခွဲခြားလိုက်မယ်ဒါလူတွေကဖန်တီးထားတာဖြစ်တဲ့အတွက်လူတွေကဘာဖြစ်နိုင်လဲ manageable เนาะစီမံခန့်ခွဲနိုင်တယ်အဲ့ဒီစီမံခန့်ခွဲနိုင်တဲ့အုပ်စုတွေအဖြစ်တို့သူတို့ကိုတဲ့စုစည်းမထားဘူးဆိုရင်တဲ့တက်ရှိတွေကဘာဖြစ်နေမှာလဲအမျိုးအစားအများကြီးဖြစ်နေမှာเนาะအဲ့တော့ sort out လုပ်ဖို့အတွက်မျိုးစားခွဲဖို့အတွက်နဲ့ compare နှိုင်းယှဉ်ဖို့အတွက်တက်ရှိတွေအများကြီးဖြစ်နေမှာเนาะအဲ့ဒီလိုမဖြစ်ရလေအောင်ဒီ taxonomy ကအရေးကြီးတာဖြစ်တယ်နော် With an effective classification system in use, it is easier to organize the ideas about organisms and make generalization. Effective classification system ဆိုတာကထိရောက်မှုရှိသောเนาะအမျိုးအစားခွဲခြားတဲ့စနစ်တစ်ခုနဲ့တဲ့ it is easier to organize ဆိုတာစုစည်းတာပေါ့စုစည်းဖို့အတွက်လွယ်ကူသွားတယ်เนาะဘာတွေကိုလဲဆိုတော့ the ideas about organisms အဲ့တော့သက်ရှိတွေနဲ့ပတ်သက်တဲ့เนาะ ideas တွေအတွေးခေါ်ယူဆတွေနောက်ပြီးတော့ make generalization ဆိုတာရေပုံရပြုတာပေါ့เนาะရေပုံရเนาะဆန်အောင်ပြုလို့ရတယ်เนาะသက်ရှိတွေကမတူညီတဲ့သက်ရှိတွေကိုအုပ်စုတွေဖွဲ့တဲ့အခါမှာเนาะသူတို့ရဲ့ဒီ general characters ပေါ့เนาะရေပုံရဝိသေသလက္ခဏာတွေရှိတယ်เนาะငှက်ဆိုလဲငှက်ပေါ့เนาะတွားတတ္တဝါဆိုလဲတွားတတ္တဝါပေါ့စသည်အဖြစ်အဲ့လိုမျိုးဒါရေပုံရဆန်တဲ့လက္ခဏာတွေရှိThe scheme of classification has to be flexible, allowing newly discovered living organisms to be added into the scheme where they fit best. No? The scheme of classification, no? Scheme ဆိုတာကအစီအစဉ်ကိုပြောချင်တာပေါ့။အစီအစဉ်။အဲ့တော့မျိုးစားခွဲခြားတဲ့အစီအစဉ်ဟာတဲ့ has to be flexible ဘာဖြစ်ရမလဲဆိုတော့ flexible ဆိုတာကပြုလွယ်ပြင်လွယ်ဖြစ်တာ။နော်အပေါင်းအသင်းရတာလွယ်တယ်ဆိုရင်ဒါ flexible ဖြစ်တယ်ပေါ့နော်အစီးမြင့်စီကန်းနေတိတ်ပြီးမတင်းကျပ်ထားဘူး flexible ဖြစ်တယ်အဲ့လို flexible ဖြစ်ဖို့လိုတယ်တဲ့ဘာဖြစ်လို့ flexible ဖြစ်ဖို့လိုတာလဲဆို allowing newly discovered living organism to be added into the scheme အဲ့တော့ allowing ခွင့်ပြုတယ် newly discovered living organism အသစ်ရှာဖွေတွေ့ရှိတဲ့သက်ရှိတွေကိုခွင့်ပြုတယ်ဘာလို့ခွင့်ပြုတာလဲ to be added ထပ်ထည့်ဖို့အတွက် into the scheme အဲ့ဒီအစီအစဉ်တွေကို where they fit best သူတို့အတွက် fit ဆိုတာကအဝင်ခွင့်ကြဖြစ်တာ best ဆိုတာအကောင်းဆုံးသူတို့အတွက်အကောင်းဆုံးအဝင်ခွင့်ကြဖြစ်မဲ့နေရာမှာသူတို့အတွက်အကောင်းဆုံးအဝင်ခွင့်ကြဖြစ်မဲ့အုပ်စုထဲမှာတနည်းအားဖြင့်ဒီ scheme အစီအစဉ်ထဲမှာထည့်ဖို့ထပ်ထည့်ဖို့အတွက်ခွင့်ပြုဖို့เนาะဒီအစီအစဉ်ကပြုလွယ်ပြင်လွယ်ဖြစ်ရမယ်เนาะပြန်ပြောမယ်
အမျိုးအစားခွဲခြားတဲ့အစီအစဉ်ဟာဒီ scheme ဟာเนาะဘာဖြစ်ရမလဲဆိုလို့ရှိရင်เนาะပြုလွယ်ပြင်လွယ်ဖြစ်ရမယ်เนาะဘာလို့ဖို့လဲဆိုတော့သူတို့နဲ့အံဝင်ဝင်ကြဖြစ်မဲ့အစီအစဉ်တွေကိုအသစ်ရှာဖွေတွေ့ရှိတဲ့သက်ရှိတွေကိုထပ်ထည့်ဖို့အတွက်ဖြစ်ပါတယ် As living and extinct species are related, forces should be considered in this scheme. အဲ့တော့ living เนาะအသက်ရှင်နေသော extinct ဆိုတာမျိုးတုံးပျောက်ကွယ်သွားသော species မျိုးစိတ်တွေအဲ့တော့အသက်ရှင်နေသောမျိုးတုံးပျောက်ကွယ်သွားတဲ့မျိုးစိတ်တွေဟာတဲ့ are related ဆက်စပ်မှုရှိတယ်เนาะဆက်စပ်မှုရှိတယ်ဒါကြောင့်မလို့ forces တဲ့เนาะကြောက်ဖြစ်ရုပ်ကျွင်းတွေကိုတဲ့ should be considered เนาะထည့်သွင်းစဉ်းစားသင့်တယ်in this scheme ဒီအစီအစဉ်ထဲမှာဒီကြောက်ဖြစ်ရုပ်ကျွင်းအကြောင်းတွေကိုလည်းထည့်သွင်းစဉ်းစားသင့်ပါတယ် The process of classification involves giving every organism an agreed name, placing the organism into a group based on the common characteristics it shares with others in the group. ဒါနှစ်ချက်ပြောထားတယ်ပေါ့အဲ့တော့ process of classification အမျိုးအစားခွဲခြားတဲ့ဖြစ်စဉ်မှာ involves ပါဝင်တယ်တဲ့Giving every organism an agreed name. Giving ပေးခြင်း every organism သက်ရှိတိုင်းကို an agreed name သဘောတူထားတဲ့နာမည်အားလုံးသဘောတူညီတဲ့နာမည်ပေးဖို့နောက်နံပါတ်2အချက်က placing the organism into a group placing ထားတယ်ပေါ့ the organism သက်ရှိကို into a group အုပ်စုတစ်ခုထဲမှာထားတယ် based on the common characteristic it share with others based on အခြေခံတဲ့ the common characteristic เนาะဘုံဝိသေသလက္ခဏာတွေ it shares with other သူကတခြားသူတွေနဲ့မျှဝေတဲ့เนาะတခြားလူတွေနဲ့မျှဝေတဲ့ဘုံဝိသေသလက္ခဏာတွေပေါ်မှာအခြေခံတယ်အခြေခံပြီးတော့ in the groups ဒီအုပ်စုထဲမှာပေါ့เนาะအဲ့တော့နံပါတ်1ချက်ကသက်ရှိတိုင်းကိုသဘောတူညီထားတဲ့နာမည်ပေးခြင်းနံပါတ်2အချက်ကเนาะအဲ့ဒီအုပ်စုထဲမှာဒီသက်ရှိကတခြားသူတွေနဲ့မျှဝေထားတဲ့ဘုံဝိသေသလက္ခဏာတွေပေါ်မှာအခြေခံပြီးတော့ဒီအုပ်စုထဲမှာသက်ရှိတွေကိုထားဖို့ဖြစ်တယ်အဲ့တော့ 1.2.3 ကဘာလဲဆိုတော့ the importance of taxonomy ဒီမျိုးခွဲပညာရဲ့အရေးကြီးပုံเนาะအရေးကြီးမှု By taxonomy it is much easier to learn biology as there are millions of known and unknown organisms By taxonomy တဲ့เนาะဒီမျိုးခွဲပညာအပြင်တဲ့ it is much easier to learn biology ဇီဝဗေဒကိုလေ့လာဖို့အတွက်ပို့ပြီးတော့လွယ်ကူသွားတယ် as တော့ကြောင့် there are millions of known and unknown organisms အဲ့တော့ known ဆိုတာသိပြီးသား unknown ဆိုတာမသိသေးတဲ့ organism သက်ရှိတွေက millions သန်းပေါင်းများစွာရှိတဲ့အတွက်တဲ့เนาะ as ဆိုတာရှိတဲ့เนาะအတွက်ပေါ့เนาะရှိတော့ကြောင့်အဲ့တော့တည်ပြီးသားနဲ့မတည်သေးတဲ့သက်ရှိတွေတန်းပေါင်းများစွာရှိသောကြောင့်တဲ့ taxonomy အပြင်ဇီဝဗေဒကိုလေ့လာရတာပုံမပြီးတော့เนาะအများကြီးလွယ်ကူသွားပါတယ် Taxonomy can be used to examine the evolutionary history of organisms and the relationships between organisms เนาะအဲ့တော့ taxonomy ကိုဘယ်မှာသုံးလို့ရလဲဆိုတော့ to examine ဆိုတာလေ့လာဖို့အတွက်เนาะလေ့လာဆန်းစစ်ဖို့အတွက် the evolutionary history of organism သက်ရှိတွေရဲ့ evolutionary ဆိုတာဆင့်ကဲပြောင်းလဲခြင်းเนาะသက်ရှိတွေရဲ့ဆင့်ကဲပြောင်းလဲခြင်းသမိုင်းကိုလေ့လာဖို့တစ်ချက်နောက်တစ်ချက်က the relationship between organism သက်ရှိတွေကြားမှာရှိတဲ့ပြန်လှန်ဆက်သွယ်မှုတွေကိုဆက်နွယ်မှုတွေကိုလေ့လာဖို့အတွက်ဖြစ်တယ်အဲ့တော့ 1.2.4 က Taxonomic Hierarchy Hierarchy ဆိုတာကဒီအဆင့်ဆင့်ဖွဲ့စည်းပုံကိုပြောချင်တာအဲ့တော့ biological classification schemes are the invention of biologists based upon the best available evidence at that time အဲ့တော့ biological classification ဇီဝဗေဒဆိုင်ရာမျိုးစားခွဲခြားခြင်း scheme စနစ်တွေပေါ့ဒီနည်းအားဖြင့်အစီအစဉ်တွေပေါ့အဲ့ဒါတွေဟာတဲ့ are ဖြစ်တယ် the invention of biologists ဒီဇီဝဗေဒပညာရှင်တွေရဲ့ invention တီထွင်မှုဖြစ်တယ်ဘယ်ပေါ်မှာအခြေခံလဲဆိုတော့ based upon အခြေခံထားတဲ့ the best available evidence at that time အဲ့ဒီအချိန်တုန်းက the best အကောင်းဆုံးသော available ရနိုင်တဲ့ evidence သက်သေအထောက်အထားတွေပေါ်မှာအခြေခံထားတာဖြစ်တယ်
In classification, the aim is to use as many characteristics as possible in placing similar organisms together. In classification နဲ့အမျိုးအစားခွဲခြားခြင်းမှာတဲ့ the aim ရည်ရွယ်ချက်ကတော့ is to use သုံးဖို့ဖြစ်တယ်တဲ့ as many characteristics as possible အဲ့တော့ဖြစ်နိုင်ရင်ဝိသေသလက္ခဏာအများကြီးကိုသုံးမယ် in placing ထားတဲ့နေရာမှာ similar organisms together အဲ့တော့ similar ဆိုတာဆင်တူတဲ့နော်အလားတူတဲ့ဒီသက်ရှိတွေကိုအတူတကွထားတဲ့နေရာမှာတဲ့သူတို့ရဲ့ဝိသေသလက္ခဏာတွေများနိုင်သမျှများများကိုအသုံးပြုဖို့ဖြစ်တယ်နော်ဝိသေသလက္ခဏာဆိုတာတစ်ခုတည်းတော့မဟုတ်ဘူးပေါ့နော်အဲ့တော့ဝိသေသလက္ခဏာအများကြီးနော်ငှက်ဆိုလို့ရှိရင်ငှက်တွေကပြန်တန်းနိုင်တယ်နော်ဥကနေပြီးတော့သားပေါက်တယ်ရိုးရိုးရှိတတ္တဝါဖြစ်တယ်ဟလာ feather ဆိုတဲ့ငှက်မွေးတွေနဲ့ဖွဲ့စည်းထားတယ်နော်အစသည်အပြင်အဲ့ဒီအချက်တွေပေါ်မှာနော်အချက်တွေ characteristics ဝိသေသလက္ခဏာတွေကိုအခြေခံတယ်နော်နောက်ထပ်ပြောမယ်ဆိုရင်ဒါငှက်တွေဆိုလို့ရှိရင်ဒါအဆုပ်နဲ့အသက်ရှူတယ်နော်ဒါကိုပြောချင်တာ just as similar species are grouped together into the same genus အဲ့တော့ similar species တူညီနော်ဒီ similar ဆိုတာဆင်တူတဲ့မျိုးစိတ်တွေကိုလည်း are grouped together အတူတကွစုဖွဲ့လိုက်တယ်ဘယ်မှာလဲဆို into the same genus genus ဆိုတာမျိုးရင်းပေါ့နော်အဲ့ဒီ genus ထဲမှာ genus ကိုplural အများကိန်းကတော့ဘာလို့ခေါ်လဲဆိုတော့ genera လို့ခေါ်တယ်နော် genus နော်အဲ့လိုမျိုးပေါ့တကယ်တော့အဲ့ဒါကနော် genus ကိုမျိုးစု species ကိုမျိုးစိတ်နော်အဲ့တော့မျိုးစုမျိုးစိတ်ပေါ့ genus species ဒါကိုပြောမယ် genus ဆိုတာကဒါမျိုးစုနော်အဲ့တော့ဘာသာပြန်တာကတော့တချို့ကွဲပြားမှုတော့နည်းနည်းရှိနိုင်တာပေါ့နော်အောက်မှာအဲ့ဒီကွဲပြားမှုရှိတာလေးတွေကိုလည်းပြောပြမယ်နော်ဗမာလိုပြန်တာကွဲပြားတာပါအင်္ဂလိပ်လိုကတော့ဒါပါပဲ Similar genera are grouped together into families အဲ့တော့ genera ဆိုတာကနော်ဒီမျိုးစုလို့ဘာသာပြန်အဲ့ဒီ genera တွေစုလိုက်လို့ရှိရင် families ဖြစ်သွားတယ်တဲ့နော်This approach is extended from families to orders, then classes, phyla, or divisions and kingdoms ဆိုပြီးတော့သူကအောက်ကနေပေါ်ပြန်သွားတယ်။နော်။အဲ့တော့ဒီအောက်မှာဒီပုံလေးကိုကြည့်ဒီဟာလေးကိုကြည့်လိုက်မယ်ဆိုရင်သူက kingdom division class order family genus species ဒီလိုသွားတယ်အောက်ကနေပြန်ပြောရင် species ဆိုတဲ့ဒီမျိုးစိတ်ကနေပြီးတော့ဒီမျိုးစိတ်တွေစုပေါင်းလိုက်လို့ရှိရင်မတူညီတဲ့မျိုးစိတ်တွေ different species မတူညီတဲ့မျိုးစိတ်တွေကစုပေါင်းလိုက်တယ်။ Now different species are grouped into genus နော်အဲ့တော့ genus ကအများကြီးက genera လို့ပြောတယ် genera are grouped into families families are grouped into orders orders are grouped into classes classes are grouped into divisions divisions are grouped into kingdoms ဒီလိုသွား upside down ဘောကနေအောက်သွားလဲရတယ် kingdom ကနေ division class order family genus species ခုနှစ်ချက်ရှိเนาะဒါကဟိုအတွက်အပင်အတွက်နော်အဲ့တော့အပင်တွေအတွက်ကိုဒါပြောတာဖြစ်တယ်နော်တတ္တဝါတွေအတွက်ကြတော့ division ဆိုတဲ့နေရာမှာ phylum လို့ပြောတယ်အဲ့တော့ဘာလဲဆိုတော့ kingdom phylum class order family genus species ဆိုပြီးတော့ခုနှစ်ချက်အဲ့လိုသွားတယ်နော်အဲ့ဒါကိုအပေါ်ကပြောထားတာဖြစ်တယ် this approach အဲ့ဒီချင်းကပ်မှုဟာတဲ့ extended from families to အဲ့တော့ similar genera နော်ဆင်တူတဲ့ဒီ genera တွေကိုပေါင်းလိုက်တဲ့အခါမှာဘာဖြစ်သွားလဲ families ဖြစ်သွားတယ်သူ့အပေါ်မှာဘာတစ်ချက်ရှိလဲဆိုတော့ similar species ဆင်တူတဲ့မျိုးစိတ်တွေကို are grouped together into the same genus เนาะ genus အဖြစ်နဲ့เนาะ similar species တွေကို same genus အဖြစ်နဲ့အုပ်စုဖွဲ့လိုက်ဒါတစ်ချက်အောက်ကနေစပြောတာ species ကနေစပြောတာနောက်ပြီးတော့ similar genera တွေကို family အဖြစ်နဲ့ဖွဲ့လိုက်တယ်this approach is extended အဲ့ဒီချင်းကပ်မှုဟာတဲ့ဒီချင်းကပ်မှုဟာ is extended ချဲ့ထွင်သွားတယ်ဘယ်ကနေလဲဆိုတော့ from families အဲ့ဒီ families ကနေပြီးတော့တဲ့ဘယ်လိုလဲဆိုတော့ orders ကနေ classes ကနေ phyla or division အပြင်မှာဆို division တတ္တဝါမှာဆို phyla အဲ့ကနေပြီးတော့ kingdoms เนาะ kingdoms အထိ
ရောက်သွားတာဖြစ်တယ်ခုနပြခဲ့တဲ့ပုံတိုင်းပဲတူညီတဲ့ species similar species တွေကို same genera ထဲမှာထည့်တယ်ဒီ genera ကနေပြီးတော့เนาะ similar genera တွေကို families ထဲမှာထည့်တယ် family ကနေပြီးတော့ order class division kingdom ဆိုပြီးတော့သူကเนาะအဲ့လိုမျိုးဖွဲ့တာကိုပြောတာဖြစ်တယ် This is the hierarchical scheme or classification each successive group containing more and more different kinds of organisms hierarchical scheme ဆိုတာကဒီ hierarchical ဆိုတာအဆင့်ဆင့် scheme ဆိုတာကစနစ်เนาะသို့မဟုတ်အစီအစဉ် hierarchical scheme or classification မျိုးစားခွဲခြားတဲ့အဆင့်ဆင့်เนาะစနစ်တစ်ခုဖြစ်တယ်အစီအစဉ်တစ်ခုဖြစ်တယ် each successive group successive ဆိုတာဇက်တိုက်ဖြစ်တဲ့အုပ်စုတစ်ခုချင်းစီရာတဲ့ containing more and more different kinds of organisms အဲ့တော့ different kinds of organisms မတူညီတဲ့သက်ရှိအမျိုးအစားတွေပို့ပြီးတော့ပါဝင်သွားတာဖြစ်တယ် When a classification of a species is written အဲ့တော့ဒီ species မျိုးစိတ်တွေရဲ့ classification မျိုးစားခွဲခြားခြင်းကိုရေးတဲ့အခါမှာတဲ့ It starts with the kingdom followed by the taxonomic ranks or division of phylum, class, order, family, genus, species. ခုနကအပေါ်ကစာပိုက်တွေကကြတော့အောက်ကနေအပေါ်ကိုပြန်ပြောတာဒီအောက်ဆုံးကစာပိုက်ကကြတော့ဘယ်ကစလဲအပေါ်ကနေအောက်ကိုပြောတာအရင်ဆုံးပါလဲ kingdom followed by kingdom နောက်ကလိုက်ရေးရမှာကပါလဲဆိုလို့ရှိရင် a division of phyla ပြီးတော့ပါလဲ class ပြီးတော့ order, family, genus, species အဲ့လိုသွားတာเนาะနှစ်ခါထပ်ရေးထားသလိုဖြစ်နေတယ်အဲ့တော့ examples ကိုကြည့်မယ်ဆိုလို့ရှိရင်เนาะ kingdom ကမြန်မာလိုလောကအပင်လောကတတ္တဝါလောကနောက် division ဆိုတာမျိုးပေါင်းစု class မျိုးပေါင်း order မျိုးစဉ် family မျိုးရင်း genus မျိုးစု species မျိုးစိတ်နောက်တချို့က class ဆိုတာကမျိုးခွဲလို့သင်ရတယ်လို့ပြောတဲ့လူရှိတယ်နောက်တကယ်တော့grade 10 biology เนาะဒီပါမောက္ခဒေါက်တာငိမ့်ဆွေရဲ့ဘာသာပြန်စာအုပ်ထဲမှာအထုလုပ်ထဲမှာအဲ့ဒီတိုင်းပဲပြောထားတယ်နောက်တစ်ခုကရန်ကုန်တက္ကသိုလ်မြန်မာနိုင်ငံစာစစ်ဖွဲ့ရထုတ်တဲ့စာအုပ်ထဲမှာလည်းအဲ့ဒီလိုပဲမြန်မာလိုဘာသာပြန်ထားတယ်အဲ့တော့ class ကိုမျိုးခွဲလိုပဲပြောမျိုးပေါင်းလိုပဲပြောအဲ့ဒါအရေးမကြီးဘူးအဓိကအရေးကြီးတာက kingdom division class order family genus species เนาะဒီဟာပဲအရေးကြီးတယ်အဲ့တော့ kingdom က plant အပင်လောကဖြစ်တယ်အပင်လောကမှာ division ဆိုရယ်မျိုးပေါင်းစုက Magnoliophyta လို့ခေါ်တယ်နောက်အဲ့တော့ class က Monocotyledons order က Cyperalis family က Poraceae genus က Oryza species က Stiver အဲ့တော့ဒါစဘာရဲ့ဒီ hierarchy of classification ဖြစ်တယ်စဘာပင်ရဲ့အဲ့တော့စဘာပင်ရဲ့သိပ္ပံနာမည်ကိုရေးမယ်ဆိုရင် Oryza Stiver လို့ရေးရတယ်နော် Oryza ကိုတစ်ဖြတ်မြင်းချောင်းတားရမယ် Stiver ကိုတစ်ဖြတ်မြင်းချောင်းတားရမယ်အတူကောက်ရေးရင်တော့ O Stiver လို့ရေးရတယ် O Stiver ဒါကတော့ဒီဖတ်စာအုပ်ထဲမှာရေးတဲ့အတွက်စလုံးစောင်းနဲ့ italics နဲ့ရေးထားတာဖြစ်တယ်နောက်တစ်ခုကဒီတတ္တဝါလောကမှာဆိုရင်ဒါကလူအကြောင်းကိုဒါက hierarchy of classification ပြောတဲ့အခါမှာ kingdom animalia kingdom เนาะသက်ရှိတတ္တဝါလောကမှာ animalia ဖြစ်တယ် phylum က chordata class က mammalia order က primates family က hominidae genus က homo species က sapiens အဲ့တော့ homo sapiens เนาะအတူကောက်ရေးရင် h sapiens လို့ရေးရတယ်เนาะဒါကတော့ဒီ grade 10 biology ရဲ့ chapter 1ကเนาะဒီ 1.2 ရဲ့ taxonomy အကြောင်းအဲ့ဒီ 1.2 မှာခေါင်းစဉ်ခွဲက 1.2.1 ကနေစပြီးတော့1.2.5 အထိရှိမယ်เนาะအဲ့တော့နောက်တစ်ခုကတော့ 1.2.5 ပေါ့เนาะ1.2.5 က classification of plants and animals เนาะအပင်တွေတတ္တဝါတွေကို classification မျိုးစားခွဲခြားခြင်းပေါ့အဲ့တော့ everyone must be able to identify objects and to relate their observation
to other people everyone လူတိုင်းဟာ must be able เนาะစွမ်းဆောင်နိုင်ရမယ်တတ်နိုင်ရမယ် able ဆိုတာတတ်နိုင် to identify ဆိုတာကเนาะဒီခွဲခြားသတ်မှတ်ဖို့အတွက်เนาะ objects အရာဝတ္ထုပစ္စည်းတွေနဲ့ and ပြီးတော့ to relate ဆက်နွယ်ဖို့ their observations သူတို့ရဲ့လေ့လာတွေ့ရှိရမှုတွေကို to other people တခြားလူတွေအဲ့တော့လူတိုင်းဟာဒီအရာဝတ္ထုပစ္စည်းတွေကို identify ဒါဘာပစ္စည်းဖြစ်တယ်ဒါကတော့ဘယ်တတ္တဝါဖြစ်တယ်ဘယ်အပင်ဖြစ်တယ်ဆိုတာကိုခွဲခြားနိုင်ရမယ်ခွဲခြားပြီးတော့တခြားလူတွေနဲ့လည်းပဲသူတို့ရဲ့တွေ့ရှိချက်တွေကိုဒါကမျှဝေရမယ်เนาะအဲ့တော့ဒီမှာတော့မျှဝေရမယ်ဆိုတဲ့စကားလုံးတော့မပါဘူးပေါ့ relate ဆိုတာဆက်ရမယ်ဆက်နွယ်ရမယ်တယောက်နဲ့တယောက်နဲ့เนาะဆက်နွယ်ပြောဆိုရမယ်ဒါကိုပြောတာMost people are familiar with some of the common forms of plants and animals. Most people တဲ့လူအများစုဟာတဲ့ are familiar with နော်ယဉ်ကျေးကြောင်းမှုရှိတယ် Some of the common forms of plants and animals. Common forms ဆိုတာ common ဆိုတာအတွေ့အများတဲ့ form ပုံစံတွေ of plants and animals အပင်တွေတတ္တဝါတွေရဲ့အတွေ့အများတဲ့ပုံစံတွေတွေက some တချို့ကိုတဲ့ familiar ယဉ်ကျေးကြောင်းဝင်ပြီးသားဖြစ်တယ်အမွေးတလိษံပဲဖြစ်ဖြစ်မွေးမြူရေးတလိษံပဲဖြစ်ဖြစ်စိုက်ပျိုးရေးမှာစိုက်ပျိုးတဲ့ပင်ပဲဖြစ်ဖြစ်ကိုပတ်ဝန်းကျင်မှာရှိတဲ့ပင်တွေတတ္တဝါတွေကိုဒါเนาะ the common forms ပေါ့အတွေ့အများတဲ့ပုံစံတွေကိုဒါယဉ်ကျေးကြောင်းဝင်ပြီးသားဖြစ်တယ်တဲ့ However since there are so many different kinds of plants as well as animals အဲ့တော့ there are different kinds of plants and animals လို့ရေးလဲရပါတယ်เนาะ different kinds of plants as well as မရေးဘဲနဲ့ and animals အဲ့တော့ there are different kinds of plants and animals အပင်တွေတတ္တဝါတွေကမတူညီတဲ့ပုံစံမျိုးမျိုးရှိတဲ့အတွက် since ဆိုတာကတော့ကြောင့်ပေါ့ရှိတော့ကြောင့် however တွေဘာတွေမပါလဲတိတ်တော့ပြဿနာမရှိဘူးเนาะ however ရေးလို့လဲအမှတ်ပိုရမှာတော့မဟုတ်เนาะ The word plant or animal is not sufficient for identification. Identification ဆိုတာကခွဲခြားသတ်မှတ်ခြင်းအဲ့တော့ plant အပင် animal တတ္တဝါဒါကတော့အပင်ပဲဒါကတော့တတ္တဝါပဲအဲ့ဒီ plant တို့ animal တို့ဆိုတဲ့စကားလုံးလေးဟာလုံလောက်မှုမရှိဘူးဘာအပင်လဲဘာတတ္တဝါလဲဒါကိုသေချာပြောဖို့လိုအပ်တယ်အဲ့ဒီမှာ lineage 1707เนาะ1707 1778 1909ခုနှစ်မှာမွေးတယ်1988ခုနှစ်မှာတည်တယ်ပေါ့ဒါသူ့ရဲ့ lineage ကเนาะဘဝသက်တမ်းကိုရေးထားတာเนาะဝေဖွားချိန်တည်ဆုံးချိန် A Swedish naturalist studied and gave scientific names to thousands of plants and animals သူက naturalist ဆိုတော့သဘာဝဗေဒပညာရှင်ဖြစ်တယ် Sweden လူမျိုးသဘာဝဗေဒပညာရှင်ဖြစ်တယ်သူက studied and gave scientific names study လေ့လာခဲ့တယ် gave scientific name သိပ္ပံနာမည်ပေးခဲ့တယ် to thousands of plants and animals အပင်တွေတတ္တဝါတွေထောင်ပေါင်းများစွာကိုသူကဘာဖြစ်လဲလေ့လာပြီးတော့သိပ္ပံနာမည်ပေးခဲ့တယ် He introduced the binomial system of nomenclature အဲ့တော့ binomial system of nomenclature ခုနှစ်ကတော့မမှတ်မိလဲထည့်မရေးလို့ရတယ်အဓိကစကားလုံးက binomial system of nomenclature nomenclature ဆိုတာအမည်ပေးခြင်း nomenclature ဆိုတာက naming system အမည်ပေးတဲ့စနစ်ကိုပြောတာเนาะ nomenclature တနည်းအားဖြင့် nomenclature ဆိုတာ naming binomial ဆိုတာကနှစ်ခု system စနစ်နှစ်ခုနာမည်ပေးတဲ့စနစ်အဲ့ဒါကဘာလဲဆိုတော့ each plant and animal are given two word name စကားလုံးနှလုံးပါတဲ့နာမည်ပေးတဲ့စနစ်เนาะ two word name in this system စကားလုံးနှလုံးပါတဲ့နာမည်ပေးတဲ့စနစ်ကိုတီထွင်ခဲ့တယ် binomial ဆိုတာ two word nomenclature ဆိုတာက naming เนาะအဲ့တော့ binomial system တော့ nomenclature ဆိုတော့ဘာပြောတာလဲလို့မေးရင်เนาะ two word system or naming ဒီလိုပြောလို့ရတယ်เนาะဒါကိုနားလည်မယ်ထင်ပါတယ်အဲ့ဒီမှာ the first name is the genus and the second is the species အဲ့တော့ပထမနာမည်ကိုဘာခေါ်လဲ genus လို့ခေါ်တယ်เนาะပထမနာမည် first name เนาะ first name ပထမနာမည်ကိုเนาะ genus မျိုးစုလို့ခေါ်တယ် the second ဒုတိယနာမည်ကိုတော့ species မျိုးစိတ်လို့ခေါ်တယ်เนาะအဲ့တော့ the first name is the genus and the second name is the species
ရှေ့မှာ name ပါတော့နောက်မှာ name ထပ်မရေးဘူးเนาะအဲ့တော့ကိုယ်စာကြောင်းနဲ့ကို own sentence နဲ့ရေးနိုင်အောင်ကြိုးစားပါအဲ့တော့တစ်ချက်ခုတ်နှစ်ချက်ပြအင်္ဂလိပ်စာလည်းတိုးတက်အောင်ကြိုးစားပါဇီဝဗေဒကိုလည်းပဲတိုးတက်အောင်ကြိုးစားအင်္ဂလိပ်စာကောင်းတဲ့လူကเนาะဇီဝဗေဒမှာအချက်လက်လေးတွေမှတ်ထားကိုယ်စာကြောင်းနဲ့ကိုစာပြန်စီเนาะဒါဆိုရင်တက်တာတာပေါ့เนาะစာကြောင်းလိုက်ကြီးချက်တယ်ဆိုတာကတော့ဒါကတော့မေ့ဖို့ခွင့်ရေးလည်းများတယ်အချက်လက်လေးတွေနဲ့ချက်တယ်ဆိုလို့ရှိရင်တော့ပို့ပြီးတော့လည်းမှတ်မိနိုင်တယ်လွယ်လွယ်နဲ့လည်းမမေ့ဘူးကိုယ်စာကြောင်းနဲ့ကိုရေးလို့လည်းရတယ်အမှတ်ပြေလည်းရမယ်ဒါပဲ The name of the genus is always started with capital letter and the name of the species is small letter တဲ့အဲ့တော့ genus ကနာမည်ကိုเนาะသူကစလုံးအကြီးနဲ့ရေးပြီးတော့เนาะ genus ကို capital letter နဲ့ရေးပြီးတော့ species မျိုးစိတ်ကိုတော့ small letter စလုံးအသေးနဲ့ရေးတာဖြစ်တယ်The two names constitute the scientific name of the organism. The two names အဲ့ဒီအမည်နှစ်ခုတစ်ခုက genus name နောက်တစ်ခုက species name အဲ့ဒီအမည်နှစ်ခုဟာတဲ့ constitute ဖွဲ့စည်းထားတယ်။ဘာကိုဖွဲ့စည်းထားလဲဆိုတော့ the scientific name of the organism သက်ရှိရဲ့သိပ္ပံနာမည်ကိုဖွဲ့စည်းထားတယ်။နောက်သိပ္ပံနာမည်ကို scientific name လို့ခေါ်တယ်။ For example ဥပမာအားဖြင့် the scientific name of human လူရဲ့သိပ္ပံနာမည်ဒီ Homo sapiens ဖြစ်တယ်။အဲ့တော့ကျောင်းသားတွေကတော့စလုံးစောင်းတယ်ရေးလို့မရဘူး။နော်မြင်းချောင်းတားပေးရရင်ဘာလို့လဲဆိုတော့တချို့ကျောင်းသားတွေကလေရေးရကိုစောင်းနေတာဆိုတော့လေအဲ့တော့ Homo ကို underline တစ်ခါတားမယ် sapien ကို underline တစ်ခါတားမယ်အဲ့တော့ that of paddy plant that ဆိုတာကဒီ scientific name ကိုပြန်ရည်ညွှန်းတာ paddy plant စပါးပင်ရဲ့သိပ္ပံနာမည်ကတော့ Oryza stiver ဖြစ်တယ်เนาะဒါဆိုလို့ရှိရင်တော့เนาะဒီဗီဒီယိုကတော့နိုင်ဝက်လောက်ဖြစ်သွားတယ်တိုးတော်လည်းပဲဒီ2.1เนาะ grade 10 biology chapter 1ရဲ့2.1ကအဲ့တော့2.1.1ကနေပြီးတော့sorry 2.1နဲ့1.2เนาะ grade 10 biology chapter 1ရဲ့1.2က 1.2.1 1.2.2 1.2.3 1.2.4 နဲ့1.2.5 ဆိုတဲ့ခေါင်းစဉ်ခွဲ5ခုအားလုံးပြီးသွားပါပြီเนาะ